မင်္ဂလာပါကျေးဇူးတင်ပါတယ်ကျေးဇူးတော်ဟာကျွန်တော်ကစားရရဲ့จะมาหมดจะตัดวงกว้างนี้มีตัวเวลล์ก็ไปเยอะหรอกจะมาหมดนี่ก็ตัวเวลล์ก็ไปเยอะလုံးနဲ့သွားပြီးတော့နားလည်ပြောကြပါမယ်။သူရဲ့ဇနီးကမြန်မာပြည်ကအမျိုးသမီးလည်းဖြစ်ပါတယ်။นี่ตะกะโทคุยกิยาขอชิขอตือเลตะกะโทคุยกิยาคุยชิเตอร์นี่จะตัวจะต้องมูหมอแต่จะได้เชิญตัวเส้นผ่านในโอ้เลยก็เชิญโยกดอกก็ประโยชน์1988ကနေ91ကာလမှာနိုင်ငံရဲ့နေဆက်မှာနေထိုင်ခဲ့တဲ့အသက်တာဖြစ်ပါတယ်ในเลยก็ประโยชน์เนี่ยจะได้ว่าติวเพเวผาอาดอเวมอลเบียမြန်မာပြည်မှာဖာအန်နဲ့မော်လမြိုင်ကိုရောက်ခဲ့ပါတယ်เลอันนี้คีชิลาปุกุยเนี่ยอยู่กับตัวประโยชน์โลกบ้าแต่เสร็จလွန်ခဲ့တဲ့နှစ်20ကမြန်မာစကားနည်းနည်းပြောတတ်ပါတယ်จิกิโอเลยจะตัวดอจิกิเวดอจะตับปุ้งเวดกะยีทอสับที่ต้องประโยชน์โลกသူရဲ့နေရှိသူရဲ့အိမ်ဒီကထိုင်းနိုင်ငံမှာပြန်နေတဲ့အခါကျတော့ဗမာစာကိုတဖြည်းဖြည်းပြပြောင်းသွားပါတယ်สิเหลือใช่ป่ะยังเห็นเป็นอีจะน้องไปจะประโยชน์ก็เสร็จဒီကိုရောက်လာတဲ့အခါဗမာလိုနည်းနည်းလေးဒီပြန်ပြီးတတိယတဲ့အတွက်ဘုရားသခင်ကိုကျေးဇူးတင်ပါတယ်တနည်းရင်จิกစီဒီလောยะตาสีทอปตรยากิดอกเจตาวเลยกัวสีทอปตรมีซอสีดิกิဒီကနေ့တော့ဆာလန်ဆရာနဲ့သူအိုးငါဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးလို့ငါဤထဲမှာရှိသမျှတို့တန်ရှင်းသောနာမတော်ကိုကောင်းကြီးပေးကြလို့ပြောကြပါတယ်ยะตาสีทอปตรยากิดอตันมากิพะดิมอนสิกษาติโนนอตมีดิအိုးငါဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးလို့ကျေးဇူးတော်ပေါင်းကိုမမေ့လျော့နဲ့มีกษัตริย์อับดุลล์ดีเป็นเมตตาจะมีคนเลือกใจชูเครียบุကျေးဇူးတော်ပါပဲသခင်ယေရှုနဲ့ကျွန်တော်တို့တွေအားလုံးတစ်မျိုးတည်းတစ်ခုတည်းတစ်လုံးတစ်ဝတည်းဖြစ်ရတဲ့အတွက်ปฏิโลกศาสตร์เป็นเมฆยอมเมฆเป็นเมฆลือกับเมฆมาตาดีเป็นเมฆดอกผู้เวนะဘယ်လိုမျိုးနဲ့ပဲတွေ့ရကျွန်တော်တို့တွေကခရစ်တော်နဲ့ညီကိုမောင်မအရင်ချနေပါပဲกษัตริย์อับดุลล์ทาลิซอสกีเป็นผู้ยิชายาอาชาพัดโดลุยชีคุยอาเชโพตะชีลุยตือเลตะชีคือเอชายา49สติကနေ16မှာပါပါတယ်เมที่หมอโอทอดอกกับผ่านกลัวตะบลองกันเนาะเอชายา49စောကကျွန်တော်တို့အတုံးပြဘဘကดอจะกับผ่ากระโดดบลอดหมอกันได้ว่าเนาะဆရာကသူကိုယ်တိုင်ထပ်ပြီးတော့တစ်ခေါက်ဖတ်ချင်ပါတယ်တဲ့နားထောင်ကြတော့တဲ့จะกับผ่าเลยเป็นยอดโลกကရင်လိုပဲဖတ်ပါမယ်ဘာသာတော့စီယိုစီပဲတာယွာလေတဒလီယာလီဒေါကစားနေစာပေနော့လီယာလီပေါ်มือกษัตริย์เนาะโพเลอาอ้อนนึดื้ออักษรที่ยอบ้าอัดเดลออโพนี่อ่ะเอาไว้นี่ได้เลยกษัตริย์เนาะเนาะไม่มีจะได้อีจะกษัตริย์เนาะบ้านน่ะมากว่าจะเกวลีน่ะเลยจะซื้อเนี่ยตาโลดอหนูโคตรดูโอ้เวเลยจะแม่จะที่คอหรอဇီယုကလည်းထာဝရဘုရားသည်ငါ့ကိုစွန့်ပစ်တော်မူသည်ဘုရားရှင်သည်ငါ့ကိုမေ့လျော့တော်မူသည်ဟုဆိုလေတော့မိမသည်မိဖွာသောသားကိုမတနာသည့်တိုင်အောင်မိမိနှုတ်ဆိုသူငယ်ကိုမေ့လျော့နိုင်တော်အကယ်၍မေ့လျော့တော်လဲတင့်ကိုငါမမေ့လျော့ငါသည်ကိုလက်ဝါး၌တင့်ကိုစာထိုးသည်တင်မြို့ရိုးသည်ငါရှိမှအစဉ်ရှိ၏โอเคมาถึงป่ะเนาะခဏစီတောင်းကြစို့ปักษายตาคุสิบุดาในแอบราดีตัวผมก็ป้าหรือป้าโชคเรียกว่าหรือคือเธอราด
ဒီတော့ပကလေတော့စားတော့တာစားလာကြီးคนเอาภาษาคุยสิบเลยนะหรอดอกภาษาคุยสิบเลยนะหนึ่งเรื่องการเลือกตัวฝ่ายเลือกมุตินี้โอเคที่อย่างปากสายว่าตาซอสกีปากสายว่าโซโตโมโอดอกกาดอกโซโลกาดอกซิกโตราดอกกาเลือกกันสาริพุยสุครีมีคนเดียวอาเมนอาเมนก็สายว่าอาคลุกทานลิซอสกีแต่อาเชอร์โพดิชีเย่เนี่ยวะဘုရားသခင်ရဲ့နှုတ်ကပတ်တော်အခန်းငယ်15မှာတေဝဒရီจิตสาเป็นนอกบ้านနာပါသင်ကိုငါမမေ့လျော့လို့ပြောထားပါတယ်ပမေကွာဖဲအာချေပိုတချီလွီတယ်မောအခန်းငယ်14မှာကြည့်မယ်ဆိုရင်အဝဲနေမေပွာကစားရတဲ့ဒီဘာသာတော်စီယိုစီဗေဒဇီးအိုကလည်းထာဝရဘုရားကြီးငါ့ကိုစွန့်ပစ်တော်မူသည်တလို့စီယိုခါနေအဲ့တော့တဲဝဲတာပါဂျေရုရှလင်ဇီးအိုကိုပြောတဲ့အကြောင်းကတော့ယေရုရှလင်ကိုပြောလိုခြင်းဖြစ်ပါတယ်စီယိုနေမေကဆာစီယိုဇီးအိုကတောင်ကိုပြောခြင်းဖြစ်ပါတယ်တောင်ရဲ့နာမည်တော့ကဆာစီယိုဝေမေကဆာလေအမီဟူသတ်ပါဇီးအိုကနာမည်ကြီးနာမည်ကျော်ကြားတဲ့တောင်တစ်ခုဖြစ်ပါတယ်လက်ခိကတန်နေပွာဣသရေလပိုပါကေဝဒီမေကဆာပလအဘူအဆူအဘူဣသရေလလူမျိုးတွေဘလောက်တောင်မှယိုယိုတီတီတံပိုးထားလဲဆိုရင်ကိုးကွယ်ရှိကပ်လို့တဲ့သဘောတောင်ဖြစ်ပါတယ်စီယိုဝေးဒီကစားရအဲ့တို့တေဝဒါလေအဲ့တို့တေဒါပွာဣသရေလပိုဇီးအိုကိုပြောတဲ့အကြောင်းကဘုရားသခင်ကဣသရေလတွေကိုပြောလို့ရင်ဖြစ်ပါတယ်ချက်တော့ပဲညီမေပွယ်ဣသရေလဖို့ကဥကစွာရတာဒီချိန်မှာဣသရေလတွေကညီးညူပေါ်ဟစ်ပြီးတော့ဖြစ်နေတဲ့အချိန်ဖြစ်ပါတယ်လေပတ်တဆုံမကေကူလေအကူပတိုအခုဒီဒီမှာကြုံခံရတဲ့ဘဝအခြေအနေမှာလည်းဖြစ်ပါတယ်ဒီမေကွာဖဲသာစီတော့ကြရွတ်ကြရာသချီနွီအချဖို့တဲ့တူလေလွီနေဆာလာ130ခုနှစ်တစ်က4ကိုကြည့်မယ်ဆိုရင်ဝိစရေလပိုလောဝီလောဂါရဒလေတဆုမကေကူရဖို့ဣသရေလလူမျိုးတွေဂျုံကဘဝနဲ့အမတန်ပင်ပန်းနွမ်းလျဒုက္ခရောက်တဲ့အချိန်ဖြစ်ပါတယ်ကစီဗဒါယွာလေတတလီယာဒီယွာလေတတဇီယုံမျိုးကိုအောင်မေလျံကိုကျွေးငါတို့စောင်းမြောက်တယ်အကြောင်းမူကားလက်ဆက်အချက်ပေါ်ချီလူဘုရားသခင်ငါတို့ကိုပြစ်ပယ်စွန့်ပစ်သည်လို့ပြောတာခြင်းဖြစ်ပါတယ်။တော့ယွာစာပင်တော်လီယာဒီဘုရားသခင်ငါတို့ကိုမေ့လျော့သည်ကစားပြီးစီတော့တော့ကမလာမှာပုံစံယွာဝတ်ဒီပြေလပါဘုရားသခင်ကိုတီးဆိုချီးမွမ်းဖို့ဆိုတာတော့ဘလို့မှမဖြစ်နိုင်တော့ဘူးတဲ့။တော့ဖဲအချက်ပေါ်ချီရဲလေကစားယွာစီချောခန်းငယ်30မှာဘုရားသခင်ကပြန်ပြီးတော့ပြောထားပါတယ်ကစားရစီချော်ဒီတော့ကျတလေကျတစာပင်တော့ဘာနာပါဘုရားသခင်ကသင်ကိုငါမမေ့လျော့လို့ပြောထားပါတယ်ကစားရဟေလောဘေတာတို့ဒီမိုးတကားဆိုဘုရားသခင်ကမိခင်နဲ့နိုင်ပြီးတော့ဥပမာပေးထားပါတယ်တလည်းမိုးနီအဖိုးချီချီပိုတကားတော့အတေတာအကလုံးမနွေးပါပါမိခင်ဟာကလေးငယ်ဘာမှမပြောတတ်တဲ့အချိန်တွေကနေစပြီးတော့ဂရုစိုက်တဲ့သူဖြစ်ပါတယ်။ဘာသာတော်သူအဖို့ကိုတော်တော်ဟောတော်နေမုသိညာပဲဘလောလားကလေးကခံစားရတဲ့ဖြစ်လာပြီဆိုရင်အမေကချက်ချင်းသိနာတယ်ပါတယ်။ဒီဖိုးနေလို့ပါမနွေးလေငါကလေးဘာလူကလေးဆိုတာကိုချက်ချင်းသိပါတယ်။မင်းလို့ပါဟောနွေးတော့ကတူအော့ပဲမင်းလို့ပါတာအော့တော့ကတူအော့ပဲလားနှုတ်ဆိုင်ရင်နှုတ်တိုက်ဖို့အစားဆိုင်ရင်အစာကျွေးဖို့အစဉ်နဲ့ပါပဲလက်ခိကတန်ဒီပတ်ကွာချင်မဲ့တော့တာချော့တီမန်တာကောတာခဲမီကစားပြီးတော့ဖို့အလောအိုဒီကလေးကဒုက္ခဆင်းရဲအခက်အခဲပြဿနာနိုင်ချက်စီးနေနေတွေ့ရင်တော့မှကူညီဖို့အစဉ်နဲ့ဖြစ်ပါတယ်ကမ္ဘာတဒီခီစောပါချက်ပါတော့ခုအချက်ဖို့ခီချီလွေးတလို့သချီတော့ဘ
ဓမ္မရာဇဝင်သဒုဋ္ဌဆောင်ခန်းကြီး6 24 30မှာပြောထားတဲ့အတိုင်းပါပဲ แต่ปลอดีปักว่าเชื่อเมดอตาโกตาเคตาขีตากาหมอตาโกตาเคตาขีตากา တစ်ချိန်မှာအခက်အခဲပြဿနာကိုရင်ဆိုင်ရတာကျွန်တော်တို့အထုံးပြန်ထဲမှာဖတ်ခဲ့တဲ့အတိုင်းဖြစ်ပါတယ် ดื้อแต่แหละก็สิยอพูดนี่เกเราจะตาออก မြေကောင်းကိုပင်ရင်စားစရာအဖြစ်အသုံးပြုရတဲ့အချိန် แล้วทีจะเต้นนี่เลิศนี่เต้นโลซาแกอ้อชวนพูดดิ စားစရာတွေကုန်သွားတဲ့အခါကျတော့ခလေးတွေကိုစားဖို့တောင်ဖြစ်လာပါတယ် ดอกอ้อไม่ได้หรอ စားခဲ့ပါတယ် ไม่มีแค่ไม่ใช่ตะดีนี่อ้อจะอยู่จะพูด နောက်တစ်နေ့ကျရင်ငါခလေးကိုစားဖို့အလက် แล้วทีจะโมเอ็นกาเอ๊ะป้าพูดเอาปากกูสวยละ နောက်ဆုံးတော့အမေကခလေးကိုအင်မတန်ချစ်တော့ဖွက်ထားပါတယ် เอาไปนี่ปากพาดอถึงไม่เลยตาโกตาเคตาขีตากาชอบที่มันนอนในเอ๊ะป้าพูดแค่เลยนี่เขามีอันนี้ตาพี่น้องอยากพูดหรอ အခက်အခဲပြဿနာဒုက္ခဆင်းရဲညှဉ်းပန်းနှိမ့်ဆက်ခြင်းဖြစ်လာရင်အဲ့ဒီလိုမိခင်ကကိုယ့်ရဲ့ခလေးကိုဘယ်လောက်ချစ်တယ်လဲဆိုတာကိုဖွက်ထားတဲ့အတွေ့အကြောင်းဒါကိုဖော်ပြခြင်းဖြစ်ပါတယ် မိမိကစားရစီပါဝိစရလာကိုတော့စီပါဘယ်ကိုနေတယ်တယ်ကျတဲ့စာပင်တော့နာပါ ဘုရားသခင်ကဣသရေလလူတွေကိုပြောတာကတော့ငါမင်းတို့ကိုဘယ်တော့မှမမေ့ပါဘူးတဲ့ ကစားရတဲ့စာပင်တော့မှာတဲ့ပါနာပါနေပပရာပါတော့ပပူပဲပါနေကစားရတဲ့စာပင်တော့ကစာပင်တော့မှာတော့ကြပါ ဘုရားသခင်ကကျွန်တော်တို့ခမည်းတော်ကိုမမေ့ဘူးဆိုတဲ့အကြောင်းပါတဲ့ ကစားရဟေဘတာပနော်ဒီ ဘုရားသခင်ကကျွန်တော်တို့ကိုဒီလိုအမှတ်သားပေးပါတယ်တဲ့ တဲ့ဒါကျကွယ်လီနာလေကျစုညတာအလိုလီ မင်းတို့ကိုငါရဲ့လက်ဝါးမှာငါရေးထားပြီတဲ့ကျမ်းစာတွေကပေါ်ပြတဲ့အတိုင်း အခေါ်ရနေကစားရကွယ်လောပဝဲပမီတကတော့တကလေအစုညတာလို့ ကျွန်တော်တို့တယောက်စီကိုသူ့ရဲ့လက်ဝါးထဲမှာရေးထားပြီးသားဖြစ်တယ်ဆိုတာကိုပေါ်ပြပါတယ် ကစားရနေကွယ်ဝဲတာလေတကွယ်ဘွားတီ အဲဘုရားသခင်ကဒီစာရေးတဲ့မင်တန်လေးကိုမင်တန်ရဲ့အရေးကို จะนัดว่าแต่เลยกลอมมากไปละกลอมมากไปนี่เปิดไว้ได้เลยตั้งแต่ ဒီမင်းရင်နဲ့ရေးမယ်ဆိုရင်ပျောက်ပြက်သွားဦးမယ် จะพาว่าเลยตั้งเปิดเลยได้ก็ใส่ยอดนี้จะเปิดไว้ได้เลยมันได้ตั้งเปิดโบเวนี้อธิบาย ဖတ်ရတဲ့အရာတစ်ခုကဘုရားသခင်ကဒီလိုမင်းအရင်နဲ့မရေးပါဘူးတဲ့ ก็ใส่ยอดเฉไว้ได้ดีสุกาปัจเจกปัจเจก ဘုရားသခင်ကကျွန်တော်တို့စုပ်ထိုးသလိုပေါ့လေအဲ့ဒီလိုမျိုးလက်ပွားမှာထိုးထားပါတယ်ဆိုတဲ့ เปิดไว้ได้เลยอสุญญาสาโลเพราะมีเปิดเฉลอปมีไว้เนี่ยแล้วอสุญญาสาโล တဲ့ငါဒီကိုလက်ဝါးနဲ့တင့်ကိုစာထိုးပြီးဆိုတဲ့ကျမ်းစကားကိုဖြစ်ပါတယ် ก็ใส่ยอดเปิดไว้ได้นี่ดีสุดเลยอ่ะคือအမေที่เราซื้อไปแล้วตอนนี้ต่อซื้อตาเป็นนอกมีตะกี้ လက်ဝါးထဲမှာရေးထားတဲ့အတွက်ကြောင့်ဘယ်တော့မှမမေ့နိုင်တော့တဲ့အကြောင်းဖြစ်ပါတယ် ကစားရွာကွာလို့ကွာတော့พี่လို့ဒီတခါဒီတော့ซื้อตาเป็นนอกပါကေခိကကနေဒီတော့ကွာလို့ပဲတော့พี่လို့ပါထောဖို့ ဘုရားသခင်ကကျွန်တော်တို့ကိုမမေ့တာကတစ်ခုနောက်တစ်ခုကတော့ကြည်တိုင်းကျွန်တော်တို့ကိုအမြဲတမ်းကြည့်ရှုနေတယ်တွေ့နေတယ်ဂရုစိုက်နေတယ်ဆိုတဲ့အကြောင်းဖြစ်ပါတယ် မင်းဒီဆိုကစားစခါကနေမင်းဒီဆိုကစားရွာก็คือก็ยากกว่าတော့ကချောကမပူမပလေက ဘုရားသခင်ကတတိယတစ်ခုကတော့ကျွန်တော်တို့ကိုတခါတည်းဖက်ရမ်းပြီးတော့ချီယူပြီးတော့ဆောင်ယူသွားမယ်ဆိုတဲ့သဘောကိုဖော်ပြပါတယ် တော့ပူပဲပူပါခဲလို့သိရ ညီကိုမောင်နှမများတို့ခင်ဗျာ ကစားရွာကလေးကထားလူမတနေကြရင်ကစားရွာအဲ့လိုတော့က ဒီကနေ့ဘုရားရှင်နှုတ်ကပတ်တော်မှာဘုရားသခင်ကကျွန်တော်တို့ကိုဂတိပေးထားပါတယ် လေจะตาเป็นนอกนะบ่า တင်တို့ကငါဘယ်တော့မှမမေ့ပါဘူး ကစားရွာကွာလို့တော့ที่เราก็ท้อบ่หรอ ဘုရားသခင်ကျွန်တော်တို့ကိုအမြဲတမ်းကြည့်ရှုနေတဲ့ဂရုစိုက်နေတဲ့အရှင်ဖြစ်ပါတယ် ဒီภาษีก็ตรยุตกิยาคิดตเฉพาะตเรื่องตเนี่ยเป็นผ่านไปในบทที่บ่า ဘုရား20ခုမြောက်သောစာလံ1နှစ်ကိုဖတ်မယ်ဆိုရင်တွေ့ရပါလိမ့်မယ် တော့ท้อบ่ดท้อบ่แพ้โปตันรอตะปูละละ ဘယ်နေရာမှာပဲနေနေဘယ်ကိုပဲရောက်ရောက် ก็สิญาเลยกษัตริย์ว่ากว่าเราป่าแต่มีบ้านดอจะมีเคบ่า ဘ
ဘုရားသခင်ကျွန်တော်တို့ကိုကြည့်ရှုဂရုစိုက်နေတယ်ဘယ်တော့မှငိုင်းပြီးအိပ်ပျော်ခြင်းမရှိပါဘူး ကစားရွာမေပတာပုလေလောတော့ပကိပပနေလော ဘုရားသခင်ကကျွန်တော်တို့ရဲ့လွတ်မြောက်ခြင်းအကြောင်းကျွန်တော်တို့ရဲ့ကယ်တင်ခြင်းအကြောင်းဖြစ်ပါတယ်တဲ့ မောကစားရွာချုပ်ကြီးတော့မမှုထောတော့มันเลထောက်เกထောอักลือအတားအလောပဲလေပတောင်းမှုကိုနာတဲ့ဒီ ဘုရားသခင်ကသူ့ရဲ့နှုတ်ကပတ်တော်မှာဖြောပြတဲ့ဂတိတော်အတိုင်းကျွန်တော်တို့တယောက်စီရဲ့အသက်တာမှာပြေဝစုံလင်နိုင်အောင်ကောင်းကြီးပေးပါစေ နောက်ပြီးတော့မှာတော့ ကျေးဇူးများကြီးတင်ပါတယ်